အမျိုးသားညီညွတ်ရေးအစိုးရ NUG အဖွဲ့ဝင်တွေမှာလူမျိုးပေါင်းစုံပါဝင်တဲ့အတွက်မိမိလူမျိုးရဲ့အရေးကိုပဲမလုပ်ပဲအလုံးလွှမ်းချုပ်နဲ့တနိုင်ငံလုံးအရေးကိုလှုံ့ဆော်ကြဘူး NUG ယာယီတမရဒူဝါလက်ရှိလာကပြောပါရယ်2024ခုနှစ်ဖေဖော်ဝါရီလ28ရက်နေ့က NUG ရဲ့အစည်းအဝေးမှာသူကအထက်ပါအတိုင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။သူကလက်ရှိလာကကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေထဲမှာရှမ်း၊ကချင်၊ကရင်၊ကရင်နီ၊မွန်၊ဗမာ၊တအံ၊ချင်းစတဲ့လူမျိုးပေါင်းစုံပါဝင်စုဖွဲ့ထားတဲ့အစိုးရတည်းရဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အစိုးရအဖွဲ့ဝင်တယောက်ချင်းစီတိုင်းကမိမိတို့ရဲ့လူမျိုးရေးကိုပဲရှေ့ရှုလှုံ့ဆော်တာမျိုးမဟုတ်ဘဲနဲ့အလုံးလွှမ်းခြုံပြီးတနိုင်ငံလုံးအရေးကိုခြုံကြည့်ပြီးလှုံ့ဆော်ဖို့အထူးလိုအပ်ပါတယ်။အဲ့ဒီလိုလှုပ်ဆောင်ပါလာကျွန်တော်တို့ရဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်မှာခိုင်မာကျစ်လက်တဲ့အမျိုးသားညီညွတ်ရေးအင်အားနဲ့ရှေ့ဆက်နိုင်မှာဖြစ်ကြောင်းပြောကြားလိုပါတယ်။ကျွန်တော်တို့အစိုးရအနေနဲ့မြေပြင်ကတော်လှန်ရေးအင်အားစုတွေနဲ့နိုင်ငံရေးအရာပုံမှန်အစည်းအဝေးအောင်ဆက်လက်စူးစမ်းဖို့လိုနေပါတယ်။အထူးသဖြင့်အရေးပေါ်အချိန်ကာလတွေမှာပြည်သူလူထုတွေကစစ်ဘေးဒုက္ခတွေတွေကူညီကယ်ဆယ်ရေးအလုပ်တွေကိုလုပ်တဲ့အခါမှာမြေပြင်ကအင်အားစုတွေနဲ့နားလည်မှုကြကြပြင်းပြင်းရရှိထားမှသာလူထုအရေးကိစ္စတွေကိုပိုပြီးထိတိယယောက်လုပ်နိုင်မှာဖြစ်ပါတယ်လို့ပြောပါတယ်။အဲ့ဒီနော်မြေပြင်မှာတော်လန်ရင်အင်အားစုအချင်းချင်းပေါင်းစည်းမလုပ်နိုင်ပဲဖြစ်နေကြောင်းအဲ့ဒီလိုပေါင်းစည်းမလုပ်နိုင်ခြင်းကြောင့်လူထုကိုကူညီထောက်ပံ့တဲ့လုပ်ငန်းတွေကြမ်းကြမ်းမှုတွေဖြစ်ပေါ်လာနေတာကိုသတိမှုဖို့လိုအပ်တယ်လို့သူကထောက်ပြပါတယ်။ဒုဝါလက်ရှိလာကတော်လန်ရင်အင်အားစုအချင်းချင်းပေါင်းစည်းမလုပ်နိုင်လို့လူထုကိုကူညီထောက်ပံ့တဲ့လုပ်ငန်းတွေမှာကြမ်းကြတာမျိုးနှောင့်နှေးတာမျိုးတွေရှိနေတာကိုသတိမှုဖို့လိုပါတယ်။ဒါကြောင့်တော်လန်ရင်အင်အားစုအချင်းချင်းအကြားနိုင်ငံရေးအရာပိုပြီးကက်အကောင့်ကိုစူးစမ်းလှုပ်ဆောင်ကြဖို့လိုပါတယ်လို့ပြောပါတယ်။NUG ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကိုဖွဲ့စည်းပြီးမြမတမတော်နဲ့နာဆာကကိုဖြုတ်ချရေးလက်နက်ကင်တော်လန်လျက်ရှိနေပါတယ်။ဒါအတူကချင်လွတ်လပ်ရေးတမတော် KNY ၊ကရင်အမျိုးသားအစည်းအရုံး KNU ၊ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP ၊ချင်းအမျိုးသားတပ်ဦး CNF တို့နဲ့မဟာမိတ်ဖွဲ့စည်းထားပြီးစစ်ရေးလှုပ်ရှားလျက်ရှိနေပါတယ်။အဲ့ဒီနောက်စကိုင်းတိုင်းဒေသကြီးကချင်ပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်၊ချင်းပြည်နယ်တို့မှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။